cho nó hả cho nó xích gà rồi cho nó nào thì bính xù là mà con ra cho nó cụ lại thì bính này bé sông sông to ra à cụ cho nó nhìn lại cụ để giảm mà cho anh biết mà nó bà tôi bà phi lu lên cho nó nhìn lại cụ thì phô trong này bính mũi giờ xòa trong này bé cụ ấy lồng như nào giờ mà mũi giờ xòa lúc bính mà cụ ấy lồng như hồn to ဒီနေ့မှာမွေးရင်စေဝါပြဿနာကြောင့်ဒေသခံပြည်သူတွေစိတ်မချမ်းမသာဖြစ်နေကြရတာကြံမြင့်ခဲ့ပါပြီ။ဒါပေမဲ့ကချင်ပြည်သူတွေရဲ့သားသမီးတွေကတော့မွေးရင်စေဝါကြောင့်တေဆုံးရတာတွေဘဝပြစ်ရတာတွေကတော့များပြားနေသေးပါ။ဒါကြောင့်လေမွေးရင်စေဝါတုံးဆွဲသူတွေရဲ့မိဘဆွေမျိုးသားချင်းတွေကတော့ဒုက္ခပင်လည်းဝင်နေကြရတာဖြစ်ပါတယ်အိမ်တောင်တစ်ခုမှပြန်ကြည့်တဲ့အချိန်မှာဩကုသားကအဲ့လိုမျိုးတုံးဆွဲနေပါလားဆိုတာသိရတာသိရတဲ့အချိန်မှာဟိုကအမြင့်အင်မတန်မှဟိုပေါ့ယူကျုံမရပါဘူးဘလို့ဒီဟာကိုဘလို့ဖျက်ရမလဲပစံလာယူမှာပေါ့ဒီတော့လာပြီမှာလေတော့သူကဘုံနဲ့ဆက်တွေ့လာသူတို့ပဲလာခဲ့တာဒီမှာလည်းမကြည့်ဘူးမူးရစ်ဆေးဆွဲစီတဲ့အလွယ်ကူဆုံးအချက်ကတော့ပဝင်းကျင်တဲ့အပေါင်းအတင်းတွေစီကမူးရစ်ဆေးတွေလွယ်လွယ်ကူကူရလို့ဖြစ်ပါတယ်ဒီမျိုးပုံမှာကျတော့မပြောတတ်ဘူးမော်ထဲမှာကျတော့လွယ်လွယ်ကူကူနဲ့သူတို့ကအမျိုးကိုင်နေကြတာလေအားကြောင့်အဲ့လိုမျိုးလေလေကူကူလေးပဲတို့ဟိုပေါ့တငယ်ချင်းတွေနဲ့တို့အပေါ့အဖော်တွေနဲ့ပေါ့လောက်ပေါ့ကင်ဖက်တွေနဲ့အဲ့လိုအလက်စင်ကမ်းပြီးမှအဲတုံးဆွခဲ့တယ်လို့ကျွန်တော်အမျိုးပြောကြည့်ဒါကြောင့်လဲပတ်ဝန်းကျင်မှာငွေရစ်ဆေးတွေဘလောက်ပေါ်ပေါ်အပေါင်းတင်းတွေကဘလောက်ဆွဆွဲငွေရစ်ဆေးကိုတကြိမ်တောင်းမှစမ်းမတုံးမိဖို့လိုပါတယ်။ဘာကြောင့်လဲဆိုတော့တကြိမ်စမ်းတုံးမိတာနဲ့ဆွဲထွားတတ်လို့ပါပဲ။ဆေးဆွဲပြီးရင်လည်းပြန်ဖြတ်လို့မရတာတော့မဟုတ်ပါဘူး။အရင်ကငွေရစ်ဆေးကိုတုံးဆဲခဲ့ပြီးအခုအခါမှာတော့ငွေရစ်ဆေးပြတ်သွားသူတွေလည်းရှိနေတာပါ။တော့ကျွန်တော်နေမှာကျွန်တော်နေတာဆိုင်းတောင်စိတ်မူပါ။အမှကလွယ်လွယ်နဲ့ရတယ်ကျွန်တော်ဆိုင်လူမျိုးဖွင့်ထားတာ24နိုင်ရနေညမပြတ်ဘူးအဲဒီမျိုးသွေးမှာကျတော့အဲ့လိုတော့ပြန်မဖို့ဘူးခုကြောင့်ခုကနေကောအဲ့လိုမျိုးပြောသူရဲ့မိန်းမလေးရောဒါသမီးလေးရောစိတ်ပျော်ရှင်တော့ခုလဲအရင်တော့ဆိုဘိန်းထူးနေတဲ့ချိန်မှာစောစောလေးမထနိုင်ဘူးခုကျစောရီထနိုင်တော့လှုပ်ပြီးလဲသူများလူလှုပ်နိုင်တော့ပေါ့လူမျိုးပြည်ပြည်ဖြစ်နေတယ်ပေါ့လက်ရှိကချင်ပြည်နယ်အတွင်းမှာမွေးရစ်ဆေးဝါးတိုက်ဖြတ်ရေးကိုလှုပ်ဆောင်နေကြတာတော့ရှိပါတယ်ဒါပေမဲ့မွေးရစ်ဆေးဖြတ်တဲ့လုပ်ငန်းတွေမှာတောင်အားနည်းချက်လိုအပ်ချက်တွေကတော့ရှိနေသေးပဲလို့ပြောနေကြတာပါကျွန်တော်လူငယ်တွေဒီစစ်တာဘုရားအတင်းတော်ကအင်းထောင်တရားကျော်တယ်အဲ့ဒီမှာလူငယ်တွေက15နှစ်အောက်ကလည်း2000လောက်ရှိတယ်စင်ကနေအထက်မှာလဲ2000လောက်ရှိတယ်။အဲ့မှာကြီးလိုက်တဲ့အခါကျတော့ဒီမူရစ်ဆေးဝါးဒီဟိုဘင်းချက်ဆေးရုံကဒေတာကြီးလိုက်တဲ့အခါကျွန်တော်တို့စီတာပုံမှာကတခြားအတင်းတော်တုံးလေးခုပေါင်းတာတော့မှစီတာပုံအတင်းတော်ထဲမှာရှိတဲ့လူငယ်ကြီးရဲ့အရေးအတွက်လောက်မရှိဘူး။ကျွန်တော်တို့စီတာပုံမှာတိတ်ပြော့များတယ်ပြည်ပြည်နယ်ရဲ့ဘူးရစ်စေဝါအခြေအနေဟာတုံဆွဲသူရောင်းချသူစိုက်ပျိုးသူတွေပါတစ်နှစ်ထက်တစ်နှစ်များပြားလာနေကြတာပါဒါကိုသိရှိလာကြတဲ့ပြည်သူတွေစုပေါင်းပြီးကချင်လူထုအခြေပြုမွေးရစေဝါတိုက်ဖြည့်ရေးလုပ်ငန်းတစ်ခုကို
2014ခုနှစ်ဧပြီလ25ရက်နေ့ကနေစပြီးလှုပ်ဆောင်လာခဲ့တာတနစ်ကျော်လာပြီဖြစ်ပါတယ်အခုလိုပြည်သူတွေကိုယ်တိုင်ကမွေးရည်စေဘာတိုက်ဖြတ်ရေးမှာဘာကြောင့်ပါဝင်နေခဲ့ကြတာလဲဒါရွေးစိတ်ခွန်းအဲ့ကနေစပြီးမှအဖြူကနေဘုန်းတော်အမေကနေစပြီးတစင်းစူတတ်၃ဆွဲတရားနေတစင်းအဖြူကပိုပြီးတွင်ကျလာတယ်ခုနေရာတကမှာအဖြူကနေရာတကရှိနေတယ်မြို့တော့ပါမကြမ်းဘုန်းတော်နေရာအနှံ့ရှိနေတယ်တကခုကျွန်တော်သာဝန်တိပြည်သူတယောက်အနေနဲ့လိုက်ပါပြီးတော့ဒီဘိန်းမူးရစ်တိုက်ဖြတ်ရေးနေရာမှာပါဝင်ဆောင်ရွက်နေတာဖြစ်တယ်တကယ်တမ်းတော့လေမူးရစ်စေဝါကိုဖြစ်လာစေတဲ့ဘိန်းမင်းတွေစိုက်ပျိုးတာကိုတိုက်ဖြတ်နေုံနဲ့မပြီးသေးပါဘူးဆက်လုပ်ပြီးမူးရစ်စေးတွေဒုတန်ရောင်းဝယ်နေတာကိုလေပေါ်ထုတ်တားဆီးကြရမှာပါကချင်လူတို့အခြေပြုမွေးရည်စေဝါတိုက်ဖြတ်ရေးအဖွဲ့တွေဟာ2015ခုနှစ်ဇူလိုင်လအတွင်းမှာဖက်ကန့်မှာသိန်း2000ကျော်ဘိန်းဖြူနဲ့ယာမမွေးရည်စေဝါတွေကိုဖမ်းဆီးရမိတဲ့အပြင်မြစ်ကြီးနားမှာခက်မှန်းတန်ဖိုးသိန်း5000ခန့်တန်ဖိုးရှိတဲ့ယာမမွေးရည်စေဝါတွေကိုဖမ်းဆီးပြီးမွေးရည်စေဝါတွေကိုရဲလက်ကိုအခဲကြပါတယ်ဒီစားရပါဝိစီဝါနဲ့ပတ်သက်ပြီးလို့ရှိရင်2012ခုနှစ်မှာကျွန်တော်900နဲ့9ခုဖြစ်ပွားခဲ့ပါတယ်2012ခုနှစ်မှာ61ခု2013မှာ58ခု2014ခုနှစ်မှာ1928ခုတိကျွန်တော်တိုးတက်ဖန်တီးရပြီဖြစ်ပါတယ်ဒီနေရာမှာပြောဖို့ရှိပါတယ်ကျွန်တော်ဒီ2017အခု2014မှာဘာကြောင့်ပို့ပြီးတော့မှဖန်ပြရမိတလေလို့ပြောလို့ရှိတယ်ဟုတ်ဒီဖန်ပြရမိမှုဒီနံပါတ်၁ကကျွန်တော်ဒီငွေပြည့်လာတဲ့ချိန်မှာကျွန်တော်ရဲ့လုပ်ငန်းတွေပေါ့အခု17လို့73လို့ဆိုတာကျွန်တော်လုံခြုံရေးအများကြီးလုပ်နေရတဲ့ချိန်2014ခုနှစ်မှာကျွန်တော်ဒီငွေဖြစ်လာပြီးတော့မှကျွန်တော်ဖန်ဆင်းနေတယ်အပြင်ဗီဒီယိုကလည်းပါဝင်ပြီးတော့မှနော်ဗီဒီယိုကလည်းပါဝင်တော့ဝေးစီကလည်းပတ်သက်ပြီးတော့မှတို့အဖွဲ့လေးတွေအသေးလေးတွေဝေကြတယ်တချို့လည်းဒီနိုင်ပိုင်းကျွန်တော်တို့ရေးပေးတယ်ကျွန်တော်တို့လည်းမွေးစည်းဝါးနဲ့ပတ်သက်လို့ရှိရတယ်ကျွန်တော်ပုံမြင့်ခြင်းနဲ့ကျွန်တော်ရအောင်ကျွန်တော်လုပ်ရရှိပါတယ်တစ်ဖက်မှာလည်းစေးဖြတ်သူတွေကိုတော့ကချင်လူတို့အခြေပြုမွေးစည်းဝါးတိုက်ဖြတ်ရေးအဖွဲ့တွေကဖျားเจ้าတွေနဲ့မွေးစည်းဖြတ်စကန်တွေစီပို့ဆောင်ပေးနေပါတယ်ဆိုးဝါးလာနေတဲ့ကချင်ပြည်နယ်မွေးစည်းဝါးပြဿနာတွေအကြောင်းသူတေသနာစာရန်ပြုစာအုပ်ထုတ်ဝေပညာပေးကြသူတွေလည်းရှိလာနေတာပါကျွန်တော်ဒီပချင်းပြည်နယ်မွေးရည်စေဝါပြဿနာကလူထုကတော့ဆိုးဝါးတာတော့တည်ပြီးတာဒီဆိုးတယ်ဆိုတော့တည်တော့ကြည့်ဒါပေမဲ့တိတ်ပြီးမှဟိုခံစားမှုကမပြင်းထန်တဲ့အနေထားရှိရပါတော့ဒီဟာကိုကျွန်တော်လူထုဒီဝိုင်းဝန်းကြီးမှတိုက်ဖြတ်ဖို့လိုအပ်တယ်ဆိုတဲ့ဟာတိတ်ပြီးမှမမြင်နိုင်တဲ့အခါကျတော့ကျွန်တော်ကတော့အဲ့ဒီဟာကိုအဓိက message ပေးချင်တဲ့ပုံပေါ့နော်ဆိုတော့တီတော့တီနေဒါမှမဟုတ်အဲ့ဒီတီတာကတကယ်ဒီစစ်စနစ်ကြကြကျွန်တော်တွေးကြည့်လိုက်ရေဆိုရင်ဒီလူထုတစ်ခုလုံးရဲ့ဒီဘဝလုံးဂျုံရင်းကိုချင်းချောက်နေတယ်ဆိုတဲ့အကြောင်းပေါ့နော်ကျွန်တော်အဲ့ဒါမီးမောင်းထိုးပြခြင်းတဲ့ပေါ့ပေါ့အဲ့ဒီခက်ခက်ခက်ခဲနဲ့ဖမ်းဆီးခဲ့ကြရတဲ့မွေးရည်စေဝါအမှုတရားခံတွေတရားရင်ဆိုင်တဲ့အခါမှာလဲအကျင့်ပြက်လက်ဆားမှုတွေရှိနေသေးတာဖြစ်ပါတယ်အပြင်ကရှင်းတယ်ပေါ့နော်အမှုတွေ၅ပြည်များပြီးမှငွေကျင်းနဲ့လိုက်တဲ့ရှင့်နေဒီမှာလေလုံးဝဒီမွေးရည်စေဝါနဲ့ပတ်သက်ပြီးမှလုံးဝအကျင့်ပြက်နေကြပါနော်ရှင့်နေပုံတစ်ခါရှင့်နေကျင့်ဝတ်တဲ့မညီတဲ့လုပ်ရက်တွေအများကြီးလုပ်နေတာတွေ့ရတယ်ပြောမယ်ဆိုတော့ဒီမွေးရည်စေဝါနဲ့ပတ်သက်ပြီးမှရှင့်နေတွေကပွဲစားအဆင့်လုပ်နေကြပါနော်တရားသူကြီးနဲ့ပတ်ဆံငွေကျင်းသွားညိတယ်အိုးရဲကိုငွေကျင်းသွားညိတယ်ကချင်ပြည်နယ်မှာဘိန်းအများဆုံးစိုက်ပျိုးတယ်လို့ပြောဆိုနေကြတဲ့တနိုင်းဟူကောင်းချိုင်ဝမ်ဘက်ကတော့ကချင်လူမှုအခြေပြုဘိန်းခင်းတိုက်ဖြစ်တဲ့အဖွဲ့တွေက2014ခုနှစ်ကနေစပြီးစိုက်ခင်းတွေကိုရှာဖွေကဘိန်းပင်တွေကိုဖျက်ဆီးခဲ့ကြပါတယ်။ဘိန်းစိုက်ခင်းတွေဟာကချင်ပြည်နယ်မှာဆိုရင်ဟူကောင်းဒေတာဘက်တာမကစတုံး၊ကမိုင်းဒီ၊ပန်ဝါဘက်တွေမှာလည်းစိုက်ပျိုးမှုတွေရှိနေတာပါ။လွန်ခဲ့တဲ့အချိန်တုန်းကတော့ဒီမူရစ်ဆေးဝါးနဲ့ပတ်သက်ပြီးတော့ပေါ့နော်အများကြီးရှိခဲ့တယ်ပေါ့
ไอ้โรงอ่ะลุลุตะโชเนียริมมาส่วนลุลุละละตองมาวีอยู่ต้มซวยลูย่าราမျိုးริบ่เนาะชิเคเดแล้วพี่รอไซปิเลยังไซปิวเคราบ่เนาะดีไซปิวเลยโหลပြောได้คําอ่ะอธิกก็ดีเบย์อูคือโหลပြောมั้ยดีเบย์เซรีเนี่ยบ่เนาะอะราโหไซปิวในญาติเลยอายายชิเคเดบ่แต่แม้อะคือดีนอกไปတော့ป่ะเนาะดีอซูยะติดตะลาปีได้นอกไปป่ะเนาะนอกไปတော့ลูชุอธิกတော့ป่ะเนาะอซูยะบายก็ยออธิกတော့ลูชุดิป่ะลูชุดิก็แลดาก็ตะเก้ก็คิดแซ่ๆป่ะลูโกเป็ดซี้อองป่ะเนาะตะเก้ก็ดีม้วยเตตั้วอองลงไหนได้มูดีตะเก้ก็ลูกูเอี้ๆเล่เนี่ยตัดแต่อาสู่เราก็ลูกชุดนี่แหละตลอดมาๆคันซ้าลาล่ะเลยนิดปองไม่เน่รอบ่ไม่เน่รอดาวกูไว้วนพี่รอลุกลาได้อพั่วดีมาลารอล้อๆเฉยมาไอ้หลูမျိုးบ่ยังจีลุลุละละเนี่ยยางเวผอกก้าดาเลยรอเนเนย่อตั้วดาเราชื่ออ่ะบ่เนาะဘာကြောင့်လောက်လာရတလဲဆိုတော့ကျွန်တော်ဒီနေ့ကချင်ပြည်နယ်မှာကျွန်တော်လူငယ်တွေအားလုံးကဒီအဲသူတို့ရဲ့ပြည်လမ်းနေမှာနေရာတကာမှာမူရစ်ဆေးဝါးကနေရာတကာမှာရှိတယ်နေရာတကာမှာရှိနေတော့အဲလူငယ်တွေဟာဒီမူရစ်ဆေးဝါးသူတို့ရဲ့အနာဂတ်ရှေ့တက်လမ်းအတွက်ဒီမူရစ်ဆေးဝါးဟာသူတို့အတွက်ကြီးစွာသောအဟံတာတစ်ခုဖြစ်နေတယ်အဲ့တော့သူတို့ရဲ့ဘဝအနာဂတ်ရှေ့တိုးတက်လာဖို့အတွက်ကဒီမူရစ်ဆေးဝါးကိုသူတို့လူငယ်ထဲကနေဖယ်ရှားလိုက်ဖို့အရင်ဆုံးလိုအပ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ဒီဖယားမေတ္တာနဲ့ပေါ့နော်ကျွန်တော်တို့ဒီသာသနာအနေနဲ့ဒီမွေးဆေးဆဲနေတဲ့ဒီလူငယ်တွေအားလုံးကိုကျွန်တော်တို့ကဒီဘာသာတရားနဲ့ပေါ့နော်ဘုရားတရားတမန်တရားနဲ့ကျွန်တော်တို့ကတရားကိုသူတို့အဲလမ်းပြပြီးမှဒီထက်ကနေလွတ်မြောက်ဖို့အတွက်ဒီလုပ်ငန်းကိုအဲလှုပ်ဆောင်အချင်းဖြစ်ပါတယ်ဒီလိုဘင်းခင်းတွေကိုရှောင်ဖွေဖြက်စီးနေတာတွေအပြင်သုံးဆွဲသူတွေကိုလည်းဘင်းဖြန့်စခန်းတွင်လေ့ကျင့်ပေးနေသလိုရောင်းချသူတွေကိုလည်းပူပေါင်းဖြက်စီးနေကြတဲ့အကြာကဘာကြောင့်များကချင်ပြည်နယ်အတွင်းမူရင့်ဆေးဝါးအမျိုးမျိုးတွေဟာအခုအချိန်အထိဝင်ရောက်လာနေကြသလဲဆိုတာကိုတော့စဉ်းစားစရာဖြစ်နေပါတယ်ရှင်။ကျမတင်းတင်းရွယ်ပါ